အနုပညာမူကောင်းငွေစီစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုအနုပညာမူကောင်းငွေစီစဉ်ကနေပြီးတော့အရန်ကိုချစ်စရာကောင်းတဲ့မြန်မာလူမျိုးတို့ရဲ့တတိထုံးတဲ့အစဉ်လာအတိုင်းကိုထက်တက်ကြီးဝါကြီးတဲ့ပုံကိုယ်တွေကိုပူဇော်ကြတော့တဲ့အာစရိယပူဇော်ပွဲအခမ်းအနားတစ်ခုအကြောင်းကိုတင်ဆက်ပေးကြပါမယ်ရှင်။အခုအနုပညာမူကောင်းငွေစီစဉ်ကနေပရိသတ်တွေအတွက်တင်ဆက်ပေးခြင်းတဲ့အခမ်းအနားကတော့တက်ကြီးပကြီးပညာရှင်ကြီးများကိုဒုတိယအကြိမ်မြောက်ပူဇော်ကြတော့တဲ့ပွဲခမ်းအနားပဲဖြစ်ပါတယ်။ဒီခမ်းအနားကိုတော့နေစီကုံဘဝရေးတာမှကျမပြုလုပ်နေတာပါ။အဲ့တော့ဒီခမ်းအနားမှာပါဝင်တက်ရောက်လာကြတဲ့ပုံကိုယ်များနဲ့ဒီခမ်းအနားကြောင့်ပရိသတ်တွေသိရှိစေဖို့အတွက်အခုပဲအနုပညာမူကောင်းငွေစီစဉ်ကိုလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်ပါရရှင်ကိုယ်တော့ကတော့ဆရာကြီးတွေကိုကြောတဲ့ပွဲတွေဆိုတာကျွန်တော်တို့တီးတန့်နေရှိတယ်ပေါ့ခုနောက်ပိုင်းမှာတော့နည်းနည်းလေးအဲ့ဒီအစင်လာလေးကညော့သွားတယ်ပေါ့တောက်လျှောက်လို့ဖြစ်တာတော့ကျွန်တော်တို့ဟိုဆရာကြီးဥဒုက္ခအဲ့ဒီဥစ္စာတော့တောက်လျှောက်လို့ဖြစ်တယ်အခုဥစ္စာကတော့ပြန်ပြီးတော့ဒီနေပင်မှာထင်ရှားတဲ့ပကြီးဆရာတွေအားလုံးကိုစုပြီးတော့ကြောတဲ့ပွဲပေါ့ဟုတ်ကဲ့ခင်ဗျာဒီရေကြီးလှူချောင်းမှုတင်မြန်မာကနေပြီးတော့ဥဆောင်ပြီးတော့ကျွန်တော်တို့ကျင်းပပြုလုပ်တဲ့ဒီတမိုင်းအစင်လာရှိတဲ့ရှိခဲ့တဲ့ပကြီးဆရာကြီးများတက်ကြီးပကြီးဆရာကြီးများကိုကြောတဲ့ပွဲရတာဒုတိယကြိမ်မြောက်ကြောတဲ့ပွဲလို့ပြောမှာပါခင်ဗျာကျွန်တော်တို့ကဒါပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအစီအစဉ်ကိုဒီလိုအချိန်ပဲကျွန်တော်တို့ဗမာလိုဆိုလို့ရှိရင်သတင်းပြလာပြနေပေါ့ဒီလိုအချိန်မှာပဲကျွန်တော်တို့ကျင်းပခဲ့ပါတယ်ကျင်းပတဲ့ဥစ္စာမှာလည်းကျွန်တော်တို့ပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်ကျွန်တော်တို့ပကြီးဆရာကြီး၈ဦးပေါ့လေကြောနိုင်ကြရမယ်အဲ့ဒါလည်းအသက်80ကျော်တမိုင်းစင်လာရှိခဲ့တဲ့ပကြီးဆရာကြီးရှိဘူးကြောခဲ့တာပါဒီနှစ်ကျတော့ကျွန်တော်တို့အဲ့မှာဟိုအသက်80ကျော်တဲကနောက်ထပ်2ယောက်တိုးလာ2ယောက်တိုးလာတော့အခုဆရာကကျွန်တော်ကဟိုဒီနှစ်တော့ကျွန်တော်10ယောက်ကြောဖြစ်ပါတယ်ဆရာကြီးဦးတောင်းဟန်ရဲ့နောက်တစ်ခုကဆရာကြီးဦးရှိန်ထွန်းရဲ့ပါဆရာကြီးဦးရှိန်ထွန်းရဲ့ဆို2ယောက်ဆိုမလာနိုင်ဘူးမလာနိုင်တော့ကျွန်တော်ကဒီမှာခန်းနာပြီးတာနဲ့ကျွန်တော်ကဆရာကြီး2ယောက်အိမ်ကိုသွားပြီးတော့ကြောပစ္စည်းတွေသွားပြီးတော့ကြောမှာပါတာတာကတော့ဗာလဲဆိုရင်တဲ့ပညာဆက်ဝေတဲ့လုပ်ငန်းဆရာနဲ့တပည့်อ่ะဒီတော့တနေ့ကြရင်သူတို့ကလည်းဆရာကြီးတွေဖြစ်တော့မယ်ဆရာကြီးတွေဖြစ်မယ်ဆိုရင်တက်ကြီးစကားတက်ငယ်ကြပေါ့ဟုတ်လားတက်ကြီးရွယ်အိုကပြောသွားတဲ့အတွေ့အကြုံမှန်သမျှကိုသူတို့ကနားထောင်ရမယ်နားထောင်ထားတာကိုသူတို့ကလက်ဆင့်ကနောက် generation next generation ကိုသူကတကပြန်ဝေမယ်အဲ့ဒီဝေတဲ့ပညာဝေတဲ့လုပ်ငန်းကြီးရဲ့အစဉ်အလာကြီးကိုသားတို့ကအခုမပြတ်မကွက်လုပ်နေတာကိုမြင်တော့အတိုင်းမသိဝန်တာတဲ့အကြောင်းပြောခြင်းနဲ့လူမျိုးနာကျယ်ပရိသတ်များခင်ဗျာအခုဆိုလို့ရှိရင်တော့ပရိသတ်တွေအတွက်ဒါစိတ်ဝင်စားဖို့ကောင်းတဲ့ဘွဲခမ်းနားမြင်ငွေတွေကိုကျွန်တော်တို့သင်ငယ်ချင်းတွေကနေပြီးတော့調査ပြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာအခုဒါပရိသတ်တွေအတွက်တင်ဆက်ပေးချင်တာကတော့ဒါ shooting making ခမ်းနားပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးချင်တဲ့ shooting ရဆိုလို့ရှိရင်ဒါဓာတ်ပုံကိုမိုးကိုရိုက်ကူးနေတဲ့ fashion magazine cover အတွက်ဒါဓာတ်ပုံရိုက်ကူးနေမှုတွေကိုပရိသတ်တွေအတွက်တင်ဆက်ပေးချင်ပါတယ်အဲဒီမှာပါဝင်ကြတဲ့သေဟုတ်ဆောင်တွေအနေနဲ့ဖြုံးငွေစုနဲ့ဒါ academy ချစ်စနိုးဦးရောနေပြီးတော့ဒါ post ပေးပြီးတော့ဓာတ်ပုံရိုက်ကူးနေလို့သိရပါတယ်ဗျဒီတော့ပရိသတ်တွေအနေနဲ့ဒီနေ့ရဲ့ဒါ shooting making ဒီ photo shooting making ကိုအခုလိုပဲတင်ဆက်ပေးခြင်းပါတယ်ရင်ခုန်စရာလေးတွေကိုစိတ်လို့ရှာခံစားကြည့်ပေးပါဦးခင်ဗျ
ဒီနေ့ရိုက်ကွဲမှာဆိုရင်ဓာတ်ပုံဆရာကိုမိုးကူဦးကနေပြီးတော့ယူစနာကရန်ဟိုတယ်မှာရိုက်ကူးမှုတွေပြုလုပ်နေပါတယ်အဲ့တော့ဒီရိုက်ကွဲမှာဆိုရင်ပရိသတ်တွေအားလုံးကမင်္ဂလာမောင်မေနှစ်ဦးအပါအဝင်မင်္ဂလာဆောင်မှာပါဝင်ကြမယ်ဒါအရင်နေ့ကအစားပေါ်နော်လပါလေသူတွေအားလုံးကိုတွေ့မြင်ရမှာပါအဲ့တော့ဒီနေ့ရိုက်ကွဲမှာဘယ်လိုမျိုးရိုက်ကူးပုံဖော်နေကြလဲလပါလာတယ်မင်္ဂလာမောင်
ကျွန်တော်တို့ဒီနေ့ဝယ်ရင်ကန်နာလေးကိုမိတ်ကဆရာညီညီမောင်ဆန်းချောင်းတာဝန်ယူလိမ့်နေဟိုဝစ်ဆောင်ဝယ်ရင် dress ကတော့မချောစုလွင်ကျွန်တော်တို့ဒီဝယ်ရင် location ကတော့ယူဇနာ garden hotel ပန်းကကိုဆွေနဲ့အဖွဲအဲ့ဒီအခုလောက်ထားတာတော့ဖြိုးငွေစိုးရဲ့ချစ်စနိုးရဲ့အနုပညာရှင်အများကြီးပါပါတယ်ဝယ်ရင်ကန်နာလေးရိုက်တာဖြစ်ပါတယ်amazing ကပါလေးပါပဲ amazing ကပါလေးအဲကျွန်တော်တို့သရူသရူနီးပုံစံလေးပေါ့အရင်နေလဲပါတယ်အာသူတို့ဆီကနေဖုန်းဆက်လာတာနဲ့ဒီနေ့လည်းကျွန်တော်နားရနေလေးဖြစ်နေတာလာရိုက်ပြလိုက်တာချောစုပါနော် fashion magazine ရမှာချောစုကဖုန်းဆက်တယ်အမောဒီမာဝစ်ဆောင်လေးပေါ့တို့သမီးဝစ်ဆောင်လေးစုံလေးလေးရိုက်ချင်တယ်ကိုဖြုံးနေဆိုတော့အဲဟုတ်ကဲ့ရပါတယ်လို့အမလည်းအားညာနဲ့အမရိုက်ပေးပြတာပါဟုတ်အယောင်ဆိုရင်တော့အမကတော့ကြိုက်တာတော့အမဝါလီတို့နောက်တော့ဖြူလေးတို့တော့ကြိုက်တယ်ဒီဟာကတော့အမတကားမှမဝတ်ဘူးပန်းစီရဒါပေမဲ့ဟိုသူ့ဘက်သူပေါ့နော်ဒီဇိုင်းနာမှာချောစုလည်းထွင်ပြီးတော့လုပ်ပြီးထားလေးကတော့တော်တော်လှပါတယ်ဟုတ်ဟုတ်ဒီ2016အတွက်ပေါ့နော်အမကာလာတောက်တောက်တွေကိုလှုပ်ဖြစ်နေရပေါ့နော်တောက်လျှောက်လှုပ်ခဲ့သမျှဟာတွေကလည်းတောက်တောက်လေးဖြစ်နေရဲအခုအမစဉ်းစားကြည့်ရဲဒီဟာလေးလှုပ်ဖို့အတွက်ဟိုတမျိုးကြရောင်တွေတိတ်မသုံးကြဘူးညီမရဲဟိုပန်းစီလေးနဲ့အဲ့လိုငွေလေးနဲ့ဆိုရင်တုံတန်မင်္ဂလာပွဲမှာလည်းတိတ်မသုံးကြဘူးဒါမှဒီလိုမျိုးလေးဆိုလဲဟိုအယောင်တောက်တောက်လေးသုံးလိုက်တဲ့အခါလဲပေါ်လဲပေါ်တယ်ဟိုလှလဲလှတယ်ဆိုတာမျိုးလေးကိုအမချပြချင်တာပေါ့နော်အဲ့လေးနဲ့အဲ့ဒါကြောင့်မလို့အမလှုပ်ဖြစ်သွားတယ်ညီမလေးဟုတ်